နိုင်ငံတော်ရဲ့တာဝန်ခံပုဂ္ဂိုလ်ဒေါက်ဆန်းစုကြည်ကိုနိုင်ငံတော်မတည်မငြိမ်ဖြစ်စေရန်လှုံ့ဆော်မှုဆိုင်ရာပုံမှန်905ခါခွေနဲ့တရားစွဲဆိုထားတဲ့အမှုမှာဒေါက်ဆန်းစုကြည်တို့ဘက်ကကန့်ကွက်သမျှတရားရုံးကပယ်ချနေပါတယ်။ဖန်စီထိန်ထိန်ခံရပြီးနောက်ပိုင်းမှာNLD ပါတီကထုတ်ပြန်တဲ့ထုတ်ပြန်စာတွေကိုအဓိကတက်တည်ထားပြီးစစ်ကောင်စီဘက်ကတရားစွဲနေတာပါ။ဇူလိုင်လ6ရက်နေ့ကနေပြည်တော်ရှိထူးတရားရုံးတရားခွင်မှာရှောင်လဲချက်ပေးခဲ့တာနဲ့ပတ်သက်လို့ဒေါက်ဆန်းစုကြည်ရဲ့ရှေ့နေဖွဲ့ကအခုလိုပြောပါတယ်။ဆဆခံရသူတွေဘက်ကပေါ့နော်ယခုတက်တဲ့ခံတင်သွင်းနေဆာရွက်ဆာရန်တွေကသူတို့အရင်တုန်းကဥတိုင်းလျှောက်လာနေအတူပူတော့တင်တင်နေတက်တဲ့ခံဆာရွက်ဆာရန်စီးရင်တည်းမှာမပလာဘူးမပလာတဲ့အတွက်ကြောင့်အခုမှလည်းတင်သွင်းတာဖြစ်တယ်ဒါကြောင့်မို့လို့တရားရုံးများလက်ဆွဲအပိုင်း4.1ကိုအရာတက်တဲ့ခံတင်သွင်းတာကိုကျမတို့ကထပ်ပြီးကန့်ကွက်ပါတယ်ထပ်ပြီးကန့်ကွက်ပေမဲ့လည်းရုံးတော်ကနေပြီးရောမှဒီတစ်ဖက်ပေါ့နော်ဥပဒေဘက်ကသူကလျှောက်လဲချက်ပေးခိုင်းနေအဲကျမတို့ဘက်ကထပ်ပြီးလျှောက်လဲချက်ပေးခိုင်းပြီးရောမှဆက်လက်ပြီးတက်တဲ့ခံတင်သွင်းခွင့်ပြုခဲ့ပါတယ်အဲ့ဒီဆိုင်ရွက်တွေကိုစစ်ကောင်စီဘက်ကတင်သွင်းတဲ့တက်တဲ့နှစ်ခုဟာဖေဖော်ဝါရီ9ရက်နေ့နဲ့13ရက်နေ့တို့ကမြို့သားဒီမိုကရေစီဖွဲ့ချုပ် NLD ပါတီကထုတ်ပြန်ခဲ့တဲ့ကြေညာချက်တွေသာဖြစ်နေလို့ဖေဖော်ဝါရီ1ရက်နေ့အာဏာသိမ်းကြောင်းမကြေညာမီကတည်းကအဖမ်းခံရတဲ့ပါတီခေါင်းဆောင်တွေနဲ့မသက်ဆိုင်ဘူးလို့ဆွဆွဲခံရသူတွေရဲ့ရှေ့နေတွေကတရားရုံးမှာထုတ်ချေခဲ့ပါတယ်ဒီစာနှဆောင်ကိုတက်တဲ့ချပြီးပုံမှန်905ခါခွေနဲ့နိုင်ငံတော်တမရဦးဝင်းမြင့်နိုင်ငံရဲ့တာဝန်ခံပုဂ္ဂိုလ်ဒေါက်ဆန်းစုကြည်နေပြည်တော်မြို့တော်ဝန်ဒေါက်တာမျိုးအောင်တို့ကိုစစ်ကောင်စီကတပေါင်းနဲ့တရားစွဲထားတာပါဒေါက်ဆန်းစုကြည်ရဲ့ရှင်တွေကတပ်တည်ခံကိစ္စနဲ့ပတ်သက်လို့ဇဘူတိရီမျိုးနဲ့တရားသူကြီးဦးဆောင်တဲ့အထူးတရားရုံးမှာဇွန်22ရက်နေ့တရားခွင်မှစပြီးအပတ်စဉ်ကန့်ကွက်ခဲ့ပြီးမနေ့ကဇူလိုင်လ9ရက်နေ့ကဒကိနာခရိုင်တရားရုံးကိုပြင်ဆင်ချက်တင်သွင်းခဲ့ပေမဲ့ပယ်ချခံလိုက်ရပါတယ်ဒီကနေ့ဇူလိုင်လ6ရက်နေ့အထူးတရားရုံးတရားခွင်မှစခင်မှာဒေါက်ဆန်းစုကြည်ရဲ့ရှင်တွေကတက်တဲ့ကိစ္စအတွက်အမှုစစ်ဆေးမှုကိုဆိုင်ငံမှုချက်ပြီးရှောက်ထားရမှာလဲပယ်ချခံလိုက်ရတယ်လို့ဒေါ်မင်းမင်းဆိုးကဆက်ပြောပါတယ်။ခရိုင်တရားရုံးကနေပြင်ဆင်မှုကိုနှစ်ဖက်လျှောက်လဲကြက်ကြက်ပြန့်စွာကြားနာခဲ့ခြင်းမရှိဘဲနဲ့အကျဉ်းနည်းနဲ့ပတ်လတ်ခဲ့တဲ့အတွက်ကြောင့်ဆွဆွဲခံရသူများမှာအများစွာညံ့နာခဲ့ရတယ်။ဒါကြောင့်မို့လို့ဒီအမှုကိုဆက်လက်ပြီးစစ်ဆေးမယ်ဆိုတာကလည်းဆွဆွဲခံရသူတွေမှာအခွင့်အရေးတွေညံ့နာဆုံးရှုံးရမယ်ဖြစ်တဲ့အများပြည်သူတွေကနေတရားရုံးများပေါ်လေးစားယုံကြည်အားကိုးနိုင်ရန်အတွက်နဲ့အမှုတွေရဲ့အခွင့်အရေးတွေညံ့ဆုံးရှုံးမှုမရှိစေဖို့အတွက်နောက်အထက်တရားရုံးတော်ကနေပြီးတော့မှဆွဆွဲခံရသူရဲ့ပြင်ဆင်မှုကိုလက်ခံခဲ့ပါကလည်းတရားလို့တရားလို့ကိုဒီနေ့စစ်မယ်ဆိုတဲ့စစ်ဆေးမှုကအဟောတိကံဖြစ်သွားမှာဒါကြောင့်မို့လို့အခုလိုအချိန်မှာရုံးတော်ကနေပြီးတော့မှတင့်လျော်တယ်လို့ဆုံးဖြတ်ပေးဖို့ဆိုပြီးတော့မှကျမတို့ဘက်ကထပ်ပြီးတော့ဟိုပြန်ရှင်းလျှောက်လက်ချက်ပြန်ပေးပါတယ်ရှင်ပြတဲ့အခါကျတော့ရုံတော်ကနေပြီးတော့မှတော့ဆွဆွဲခံရသူရှင်းနေလျှောက်ထားတဲ့ရုံချင်းရွှေဆိုင်ပေးဖို့လျှောက်ထားချက်ကိုပယ်တဲ့အမိန့်ကိုချတယ်မန္တလေးတိုင်းတရားလွတ်တော်ကိုပြင်ဆင်ချက်တင်သွင်းမှုစာရွက်စာတမ်းကိစ္စတွေအစင်းနဲ့ဖြစ်ပြီးလို့ရှင်းနေတွေကပြောပေမဲ့တိကျတော့မသိရသေးပါဘူးခင်ဗျာ